ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါရစေပရိသတ်များရှင်ယနေ့မှာတော့မြန်မာတပီလုံးမိုးလေဝသချိန်နှီးခံမှန်းချက်တွေကိုတင်ဆက်ပေးပါဖြစ်ပါတယ်မိုးတိုင်အောင်ဖြစ်ထွန်းမှုချိန်နှီးကိုတင်ဆက်ရမယ်ဆိုရင်ကချင်ပြည်နယ်နဲ့တနင်္လာတိုင်းဒေသကြီးတို့မှာတိုင်သင့်တဲ့ဖြစ်ထွန်းနေပြီးကြံမြန်မာတပီလုံးတိုင်ထူတက်စွာဖြစ်ထွန်းနေပါတယ်တိုင်းနီပြည
morning, lay by mania, say say, or by mania, nanda muya donai mare. Send me near the Kamanjaga, a tap by mania jeje, or by mania, say say muya donai be, mentally tiny that you drink Kamanjaga, near say say muya donai glue, near quapi mochi nai mare. Nibido tiny that you drink Kamanjaga, rania, nambia, muya donai mare. A great tiny that you drink Kamanja, near say say muya donai glue, now by mara near quapi mochi nai mare. Send me near. ကမန်းချက်ကမြောက်ပိုင်းမှာနေရာကျကျဲတာမိုင်းနဲ့ရှိပိုင်းမှာရောနေရာဆိတ်ဆိတ်မိုးရွာသွန်းနိုင်တယ်လို့နေရာကွက်ပြီးမိုးချနိုင်ပါတယ်ရခိုင်ပြည်နယ်အတွက်ကမန်းချက်ကရောနေရာဆိတ်ဆိတ်မိုးရွာသွန်းနိုင်တယ်လို့နေရာကွက်ပြီးမိုးချနိုင်ပါတယ်အေရဝတီတိုင်းဒေသကြီးအတွက်ကမန်းချက်ကနေရာနံပြမိုးရွာသွန်းနိုင်တယ်လို့ဒေသနယ်လိုက်ကိုမိုးချနိုင်ပါတယ်ရန်ကုန်တိုင်းဒေသကြီးအတွက်ကမန်းချက်ရော
ကန်ချီမှာလိုင်းစီးပူးရတဲ့သူတွေဆိုသိနိုင်မှာဖြစ်ပြီးအဲ့ဒီလိုကြာသွားပြီးလိုင်းကတပြည့်ပြည့်နဲ့လိုင်းအောင်ယူကြည့်ရပြီးအားနေသွားမှာပါလိုင်းရဲ့မြင့်ကလည်းအဲ့ဒီမှာကြာသွားမှာပါရှင်အဲ့ဒီတော့ပင်လေကနေမိုင်း30လောက်ခါနေတဲ့ကန်ချီလောက်ကြောင်ရင်မိုင်း20လောက်ဖြစ်နိုင်ပြီးကန်ချီကမှကန်စက်ကိုဝင်နေရေးတိမ်မရောက်ရင်တစ်ခါထကြနိုင်ပါတယ်။
Adilo, Sincenta, Gambo, Yahin, Pendipi, Pimis, Rago, Zotin, Kaman, Chetri, Topian, Tarap, Tabare, Dido, Gansaka, Nita, Menepian, Litano, Nita, Gansako, Winne, Lisita, Nitari, Tamu, Piauin, Taman, Piane, Tuana, and Ave, Tabare, Taha, Gomoko, Yoshi Lame, Lime, Pipi, Yerema, Pipo, Nine, Nita, Mobabuche, Citrigo, Salieni, Mapete, Chinchaino, Lanya, Penisegani, Petons, Adila, Kamantabi, Adilumu, Jotin, Tishi, Nayendre, Mondain, Litano, Mila, Yakupio, Tareda, Nimita, Pumian, Tuana, Mare. အဲ့ဒီလိုမျိုးဟာအလွန်အရေးကြီးတဲ့သတိထားမဲ့ချက်တွေဖြစ်ပြီးပင်လယ်တိုင်းရေနဲ့ပိုင်းမှာဖြစ်တဲ့လမ်းရဲ့အမြန်ကမ်းခြေနားနီးရေတိန်လာလီလျှော့လာလီလို့သဘောပေါက်ပါမှာဖြစ်ပါတယ်နောက်တစ်ခုကခုနှစ်ပေးဆိုတာရေဟာကျမတို့ရက်တက်မြင့်နေပြီးရေဟာတတလေးစီးဝင်လာမှာမဟုတ်ပါဘူးတနအိုက်ကိုမိုင်း 130 Satemabu, Alon, Gano Cyclone, Mon 93 Page Adrigo, Selectin Sapia Mesuino, Mimasan or Jason and I, Betting Time to Ajadia, Bingla Pillow, Lay Bine, a gown necessarily as she did, Bingla Pillow, she by no map to Ponyre, Alon Gano, Cyclone Mon I Mukaha, Miao, Shimia Paco, Shilia Kebi, Mimana again, Coco Jumu, Napa, Ye Mintonia, Muke, Hindi Jumu, now Dumbe, Ye Mintonia, she said, Mike. တွင်မြွေတောင်နောက်တောင်ပဲဤမိုင်၄၉၀မိုင်ခန့်အိန္ဒိယနိုင်ငံပိုပလယာဤနောက်မြောက်ပဲဤမိုင်၂၉၀၅မိုင်ခန့်နှင့်ဘင်္ဂလားဒေ့ရှ်နိုင်ငံကော့ဘဇာမြို့ဤတောင်နောက်တောင်ပဲဤမိုင်၅၂၀ခန့်ကွာပင်လယ်ပြင်ကိုဗဟိုပြူနေပါတယ်အားလုံးကောင်းသောစိုက်ကလုန်းမုန်တိုင်းမုန်ခါရဲ့လက်ရှိအခြေအနေမှာဘင်္ဂလားဒေ့ရှ်မြန်မာကင်ရန်ကိုဦးတည်ရွှေ့လျားနိုင်တဲ့အခြေအနေရှိပြီးလေမော်ရောင်စ
ကျောင်းလက်တီကျူးစက်သုံးတက်သမ၆ဒီဂရီနဲ့အချင်းလောင်ကျူးရှစ်ဆယ်ရှစ်တက်သမ၂ဒီဂရီမှာရှိပြီးပို့ချက်လေးပြားကိုရှစ်ဆနဲ့ဟတ်တူပတ်စကယ်နဲ့မြင်းဆုံးလေးတိုင်နှုန်းတနအီကိုခုနှစ်ဆန့်ငါးမိုင်မှာရှစ်ဆန့်ငါးမိုင်ခန့်ဖြစ်ပါတယ်။ဒါကြောင့်နောက်သုံးရက်တွင်ကမ်းချက်ရအစောပိုင်းအားလုံးကောင်းတဲ့စိုက်ကလုံးမုန်တိုင်းမိုးကဟာမြောက်ရှေ့မြောက်ဘက်ကိုဆက်လက်ရွှေ့လျ
ရခိုင်ပြည်နယ်ရုမှာဒေသလိုက်နေပြီးတော့စကိုင်းတိုင်းဒေသကြီးတစ်ပိုင်းကချင်ပြည်နယ်ရှမ်းပြည်နယ်ကယားပြည်နယ်ကယားကရင်ပြည်နယ်နဲ့မွန်ပြည်နယ်ရုမှာနေရာကွက်ရီမိုးကြီးနိုင်ပါတယ်ရှင်မေလ၁၄ရက်နေ့မှာမြို့ဝကျွန်းမရခိုင်ကင်းရင်တခြားနေကမ်းလွန်ပင်လယ်ပြင်ရုမှာမကြာခဏမိုးသက်လေပြင်းများကြာပြီးလှိုင်းကြီးရာမှာလှိုင်းလွန်ကြီးနိုင်ကမိုးသက်လေပြင်းကြာစေရေပြင်းမြေပြင်လေဟာတနအ
ပရိသတ် ရူချင်း ဇီတိုင်းကို ဂျေဇု များကြီး တမာတယ်လို့ ပြောရင် နှုတ်ဆက်လိုက်ပါရရှင် ပရိသတ်များအားလုံးပဲ သာပျော်ရွှင်ပွဲကောင်းတဲ့ ဘဝတွေကို ပိုင်ဆိုင်နိုင်ကြပါစေရှင်